အားလုံးပဲမင်္ဂလာပါရှင် MITDC ကွန်ပျူတာသင်တန်း YouTube Channel လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမတို့ရဲ့ MITDC ကွန်ပျူတာသင်တန်း YouTube Channel လေးကို Subscribe လုပ်ထားပေးဖို့လည်းတောင်းဆိုချင်ပါတယ်အခုညီမရှင်းပြပေးမယ့်သင်ခန်းစာကတော့ Adobe Illustrator တက်မှာ Packer 2 နဲ့ Bloat 2ကြောင့်ပဲဖြစ်ပါတယ်အရင်ဆုံးညီမတို့ကဒီ2ပေါင်းပေါ်မှာရှိနေတဲ့ Rectangle 2လေးနဲ့ပုံလေးတစ်ပုံဆွဲပါမယ်ပုံလေးကိုကြီးညာတဲ့သွားချင်တယ်ဆိုလို့ရှိရင်တော့ keyboard ပေါ်က Shift ရဲ့ Alt နဲ့နှိပ်ပြီးတော့ဆွဲပေးရမှာဖြစ်ပါတယ်ညီမကတော့ဒီတိုင်းပဲပုံလေးတစ်ပုံကိုဆွဲလိုက်ပါမယ်ပုံလေးရလာပြီဆိုလို့ရှိရင်တော့ညီမတို့ကအဖက် menu ထည့်ကိုတစ်ချက်တော့ပဲပါအဖက် menu ထဲမှာ desktop and transform ဆိုတာရှိပါတယ်ဒီထည့်မှာမှနောက်ထပ် Packer and Bloat ဆိုတာရှိပါသေးတယ်ဒီ Packer and Bloat ကိုတစ်ချက်နှိပ်ပေးပါဒါဆိုရင်ဒီမှာအခုလိုဘောင်းလေးပေါ်လာပြီဆိုလို့ရှိရင်တော့ဒီထက်မှာကိုလိုချင်တဲ့ပုံလေးတွေကိုအခုလိုမျိုးလုပ်ပေးလို့ရမှာဖြစ်ပါတယ်တကယ်လို့ဒီ preview ထဲမှာအမှန်ရှိတာရှိမနေခဲ့ဘူးဆိုလို့ရှိရင်တော့အခုလိုမျိုးညီမတို့လောက်လိုက်လို့ရှိရင်ဖြစ်ပေါ်လာတဲ့ပုံလေးကိုမြင်တရမှာမဟုတ်ပါဘူး preview လေးကိုအမှန်ရှိဖြောက်တတ်ကြည့်ပါပြီးရင်တော့ဒီမှာအခုလိုမျိုးလုပ်ကြည့်ပါဒါဆိုရင်ဒီမှာပုံဖြစ်လာတဲ့ပုံလေးတွေကိုမမြင်ရတော့ပါဘူးဒီ preview ကိုအမှန်ရှိထားမယ်ဆိုလို့ရှိရင်တော့ညီမတို့ပြုလုပ်လိုက်တဲ့ပုံကဘယ်လိုအနေထားဖြစ်မလဲဆိုတာကိုအခုလိုမြင်တရမှာပဲဖြစ်ပါတယ်ကိုကြိုက်တယ်လို့ဒီထက်ကနေပြီးတော့ပုံလေးတွေလုံးပေးလို့ရတယ်ပြီးလို့ကြိုက်ပြီဆိုလို့ရှိရင် okay တစ်ချက်နိုင်ပေးပါဒီ color လေးတွေကိုပြောင်းချင်တယ်ဆိုလို့ရှိရင်ဒီ fade color box မှာလာပြီးတော့ color လေးတွေပြောင်းပေးလို့ရတယ်နောက်တဲ့ဒီထက်မှာရှိတဲ့ဒီ round တဲ့တကယ်သူလေးနဲ့နောက်ထပ်ပုံလေးတွေပုံဆက်ပါမယ်ဒီတိုင်းပဲဆွဲပေးလိုက်မယ်ပြီးလို့ရှိရင်တော့ညီမတို့ကဒီ object menu ကိုတစ်ချက်သုံးပေးပါ object menu ထဲမှာ path ဆိုတာရှိပါတယ်ဒီ path ကိုတစ်ချက်နိုင်ပါဒီ path ထဲမှာမှနောက်ထပ်ဘာရှိသေးလဲဆိုတော့အခါ point ဆိုတာရှိပါတယ်ဒီအခါ point ဆိုတာ point မလေးတွေကိုတူပေးတာဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာဒီ Packer ကိုတစ်ချက်တော့ပါPacker တူရလာပြီဆိုလို့ရှိရင်တော့ဒီ round တဲ့တကယ်တူလေးမှာ point မလေးတွေဟာအခုလိုများသောတာကိုတွေ့ရပါလိမ့်မယ်ခုလိုမျိုးဖြစ်လာပြီဆိုလို့ရှိရင်တော့ဒီအဖက် menu ထည့်ကိုတစ်ချက်တော့ဒီထက်ကနေပြီးတော့ desktop and transform ထက်ကနေပြီးတော့ Packer and Bloat ကိုတစ်ချက်နှိပ်ပေးပါဒါဆိုရင်ဒီထက်မှာဒီပုံလေးကိုဘယ်လိုပုံဖြစ်ရှင်လဲပေါ့နော်ဒီထက်မှာကိုကြိုက်သလိုလုပ်ပေးလို့ရပါတယ်ကိုလိုပုံလေးတွေကြိုက်ပြီဆိုလို့ရှိရင် okay ကိုတစ်ချက်နိုင်ပြီးလို့ရှိရင်ဒီ color လေးတွေကိုနောက်ထပ်အရောင်လေးတွေပြောင်းရှင်တယ်ဆိုလို့ရှိရင်လည်းပြောင်းပေးလို့ရတယ်ဒီ color box ထက်ကိုတစ်ချက်တော့ပါ color box ထက်မှာအနီရောင်ရှိပါတယ်ဒီအနီရောင်လေးကိုရွေးလိုက်မယ်ညီမအရောင်လေးရွေးလိုက်မယ်ပြီးလို့ရှိရင်ဒီပုံလေးတွေကိုရွှေ့ထားရှင်တယ်ဆိုလို့ရှိရင်တော့ဒီ selection tool လေးနဲ့ခုလိုမျိုးရှင်းပြရဖြစ်ပါတယ်ဒါလေးတွေကိုအကြည့်အသေးလောက်ရှင်တယ်ဆိုလို့ရှိရင်တော့ keyboard ဘက shift key လေးကိုနှိပ်ပြီးတော့ခုလိုမျိုးအကြည့်အသေးလောက်ပေးလို့ရပါသေးတယ်နောက်ထပ်ဒီတကယ်လို့ဒီမှာရှိတဲ့ Adobe 2နဲ့ပုံလေးဆွဲပါမယ်စဝိုင်းလေးတစ်ဝိုင်းဆွဲလိုက်ပါမယ်စဝိုင်းလေးရလာပြီဆိုလို့ရှိရင်ညီမတို့ကဒီစဝိုင်းပေါ်မှာနောက်ထပ်အခါ point မလေးတွေကိုတူးရှင်တယ်ဆိုလို့ရှိရင်တော့ object menu တွေကိုတစ်ချက်သွား object menu ထဲမှာ path ဆိုတာရှိတယ်ဒီ path လမ်းကြောင်းထဲမှာမှနောက်ထပ် အခါ point ဆိုတာရှိပါသေးတယ်ဒီအခါ point ကိုတစ်ချက်နှိပ်ပေးပါဒါဆိုရင်တော့ဒီမှာဒီ Packer 2လေးကိုပြန်ပြီးတော့တစ်ချက်သွားပေးရဖြစ်ပါတယ်ဒီ Packer 2လေးတစ်ချက်သွားပါဒါဆိုရင်ဒီမှာစဝိုင်းပေါ်မှာအခုလိုမျိုး point မလေးတွေတူးသွားတာကိုတွေ့ရပါလိမ့်မယ်အခုလိုမျိုးဖြစ်လာပြီဆိုလို့ရှိရင်ဒီအဖက် menu တွေကိုပြန်ပြီးသွားပါဒီထက်မှာdesktop and transform ထက်ကနေပြီးတော့ဒီ Packer and Bloat ကိုတစ်ချက်နှိပ်ပေးပါဒီထက်မှာကိုလိုလိုပုံလေးတွေကိုအခုလိုမျိုးလုံးပေးလို့ရပါတယ်ရပြီဆိုလို့ရှိရင် okay ကိုတစ်ချက်နှိပ်ပေးပါနောက်ထပ်ဒီပုံလေးကိုနောက်ထပ်အရောင်လေးတွေပြောင်းရှင်တယ်ဆိုလို့ရှိရင်လေဒီဖဲ color box မှာတော့ပြီးတော့ color လေးတွေပြောင်းပေးလို့ရပါတယ်ဒီမှာဒီ magenta color လေးကိုပြောင်းလိုက်မယ်ပြီးလို့ရှိရင်နောက်ထပ်ဒီ set wine လေးနဲ့နောက်ထပ်ဒီပုံလေးပေါ်မှာပဲ shift ရဲ့ order နှိပ်ပြီးတော့ညီမကပုံလေးတစ်ပုံထပ်ဆွဲလိုက်ပါမယ်ဒီ Adobe Illustrator ကိုယူပါပြီးလို့ရှိရင် shift ရဲ့ order နှိပ်ပြီးတော့ဒီ center ကနေပြီးတော့အခုလိုမျိုး set wine လေးတစ်ဝိုင်းဆွဲလိုက်ပါမယ်ဆွဲပြီးတော့ပြီဆိုလို့ရှိရင်ဒီအဖက်ဒီကိုတော့ပြီးတော့ညီမတို့ကအခါ point sorry ဒီ Packer နဲ့ Bloat 2ကို Bloat 2ဘာကိုပေါ်ပါမယ်ပေါ်လာပြီဆိုလို့ရှိရင်ဒီထက်မှာဒီ set wine လေးကိုနောက်ထပ်ဘယ်လိုပုံစံလေးဖြစ်ရှင်လဲကိုဖြစ်ရှင်တဲ့ပုံစံလေးတွေကိုဒီထက်မှာကြိုက်သလိုလုပ်လို့ပေးရပါတယ်ရပြီဆိုလို့ရှိရင် okay ကတည်းကနှိပ်ပေးပါနောက်ထပ်ဒီပုံလေးကိုလည်းနောက်တဲ့ color လေးတွေပြောင်းရှင်တယ်ဆိုလို့ရှိရင်ဒီဖက် color box မှာတော့ပြီးတော့ color လေးတွေပြောင်းပေးလို့ရတယ်ဒီမှာညီမအဝါရောင်လေးကိုပြောင်းလိုက်ပါမယ်ဒါလေးတွေကိုဒီပုံလေးတစ်ခုကိုဒီ layer တစ်ခုကိုတပေါင်းလေးဖြစ်စီရှင်တယ်ဆိုလို့ရှိရင်တော့ selection tool နဲ့ select ပေးရမှာဖြစ်ပါတယ် select ပြီးတော့ပြီဆိုလို့ရှိရင်တော့ keyboard ဘက control G နဲ့ခုပေးချလိုက်ပါဒါဆိုရင်တော့သူတို့တစ်ခုလုံးကိုဒီ selection tool လေးနဲ့ဘယ်နေရာကိုပဲချွတ်ချွတ်အကုန်လုံးအခုလိုမျိုးတပေါင်းနဲ့ပါလာမှာဖြစ်ပါတယ်ဒါလေးတွေကိုလည်း
အခုလိုမျိုးပဲ group ဖွင့်ကြလို့ရပါတယ်အကြီးအသေးကိုတော့ကိဘောပကရှစ်ပြ order နေပြီးတော့အကြီးအသေးလုပ်ပေးလို့ရတယ်ကာလာလေးတွေကိုလည်းကိုလိုသလိုဖြည့်ပေးလို့ရပါတယ်နောက်ထပ်ဒီထက်မှာဒီ sorry ဒီ polygon တူရဲ့နောက်ထပ်ပုံလေးတစ်ခုဆွဲပါမယ်မကတော့ဒီတိုင်းပဲပုံလေးတွေပုံဆွဲလိုက်မယ်ဆွဲလိုက်ပြီဆိုလို့ရှိရင်နောက်ထပ်ဒီထက်မှာဒီပွဲမလေးတွေကိုတိုးပြီးတော့လောက်ရှင်နေဆိုလို့ရှိရင်တော့ object menu ထဲမှာသွားပြီးတော့ balance ကြောင်းထဲကနေပြီးတော့အခါ point ထဲမှာသွားပြီးတော့မှန်လေးတွေထည့်ပေးရမယ်ဒါမှမဟုတ်ဒီတိုင်းပဲသွားရှင်နေဆိုလို့ရှိရင်လည်းရပါတယ်ညီမကဒီတိုင်းပဲသွားလိုက်တော့မယ်ပြီးရင် effect တွေရှင်းဝင်ပေးပါ effect မှာ desktop and transform ဆိုတာရှိတယ်ဒီ desktop and transform ထဲကနေပြီးတော့ Faka and block ကိုတစ်ချက်နှိပ်ပေးပါဒီထက်မှာလည်းကိုကြိုက်သလိုပုံလေးတွေကိုကိုလိုမျိုးရေးပေးလို့ရပါတယ်ကြိုက်ပြီဆိုလို့ရှိရင်တော့ okay ကိုတစ်ချက်နှိပ်ပေးပါကာလာလေးတွေကိုကိုလိုသလိုဖြည့်ပေးလို့ရပါတယ်ဒီထဲမှာညီမကတော့ blue အပြာရောင်လေးကိုရွေးလိုက်ပါမယ်ဒါလေးတွေကိုချွတ်ထားရှင်နေဆိုလို့ရှိရင်တော့ဒီဘောမှာရှိနေတဲ့ selection tool လေးနဲ့ရွှေ့ပေးရမှာဖြစ်ပါတယ်ဒီဘောမှာဆိုလို့ရှိရင်တော့ V ကိုနှိပ်လိုက်လေးရတယ် selection tool လေးနဲ့အခုလိုမျိုးအပြောင်းရွှေ့လေးတွေရွှေ့လို့ရပါတယ်နောက်ထပ်ဒီထဲမှာနောက်ထပ်ဒီတင်ငယ်2ထဲမှာရှိတဲ့ star tool လေးနဲ့နောက်ထပ်ဂျေလေးတစ်ခုဆွဲပါမယ်ကျေလေးကိုဒီညာတဲ့သွားရှင်နေဆိုလို့ရှိရင်တော့ keyboard ဘကရှစ်ပြ order နဲ့နှိပ်ပြီးတော့ဆွဲပေးပါရှစ်ပြ order နဲ့ပြီးတော့ဆွဲလိုက်ပါမယ်အခါပေါ်လေးတွေကိုတိုးရှင်နေဆိုလို့ရှိရင်တော့ object menu တွေကိုတစ်ချက်သွား object ထဲမှာ pass ဆိုတာရှိတယ်ဒီ part ကနေပြီးတော့အခါ point ကိုရွေးပေးပါဒါဆိုရင်ဒီမှာ DJ လေးပေါ်မှာ balance ကြောင်းတွေကအခုလိုမျိုးများသွားမှာဖြစ်ပါတယ်ခုလိုမျိုးဖြစ်သွားပြီဆိုလို့ရှိရင်တော့ဒီအခါဒီပကပွဲလေးကိုယူပါပြီးလို့ရှိရင် effect တွေကိုတစ်ချက်သွား effect တွေကနေပြီးတော့ desktop and transform ထဲမှာဒီဖကာနဲ့ block ကိုတစ်ချက်နှိပ်ပေးပါဒီထဲမှာလည်းကိုကြိုက်သလိုပုံလေးတွေကိုဖန်ကြည့်လို့ရပါတယ်ကြိုက်ပြီဆိုလို့ရှိရင် okay ကိုတစ်ချက်နှိပ်ပေးပါတော့ဒီပုံလေးကိုနောက်တဲ့ color လေးတွေထည့်ပါမယ် selection tool နဲ့ select ပေးပါ select ပြီးတော့ပြီဆိုလို့ရှိရင်တော့ဒီဖက် color မှာတော့ပြီးတော့ color လေးတွေပြောင်းပေးလို့ရပါတယ်ဒီမှာအဝိုင်အောင်လေးကိုပြောင်းလိုက်မယ်ဒါလေးတွေကိုချွတ်နေတယ်ဆိုလို့ရှိရင်တော့တူပေါင်းပေါ်မှာရှိနေတဲ့ selection tool လေးကိုယူပြီးတော့အခုလိုမျိုးရွှေ့ပေးလို့ရဖြစ်ပါတယ်ဒါလေးကိုအကြည့်အသေးလောက်ရှင်နေဆိုလို့ရှိရင်တော့ keyboard ဘကရှိပကီးလေးကိုနှိပ်ပြီးတော့အခုလိုမျိုးအကြည့်အသေးလောက်ပေးလို့ရပါတယ်နောက်တဲ့ဒီထဲမှာနောက်တဲ့ပုံလေးတွေထိချင်သေးတယ်ဆိုလို့ရှိရင်လည်းထည့်ပေးလို့ရတယ်နောက်တစ်ချက်ဒီလက်တင်ကတူးထဲမှာရှိတဲ့ ellipse tool လေးနဲ့နောက်တဲ့ပုံလေးတွေပုံဆွဲလိုက်ပါအောင်မယ်ပုံလေးတွေပုံဆွဲလိုက်ပါမယ်ဆွဲလိုက်ပြီဆိုလို့ရှိရင်ဒီပုံလေးကိုနောက်ထပ်ဒီထဲမှာရှိတဲ့ဒီ bloat sorry ဒီ bloat tool လေးကိုတစ်ချက်ယူပါ bloat tool လေးကိုတစ်ချက်ယူပြီးတော့ဒီဘောကရှစ်ပြ order နှိပ်ပြီးတော့ဒီအဝိုင်းတွေကိုနည်းနည်းပေးကြည့်လိုက်ပါပေးကြည့်ပြီးတော့ပြီဆိုလို့ရှိရင်တော့သူရဲ့အလီစင်တာမှာရှာပြီးတော့ခုလိုမျိုးပုံလေးတွေကိုကြည့်ပေးလို့ရပါသေးတယ်ဒါဆိုရင်ဒီပုံလေးတွေကိုအကုန်လုံးကို select ပေးပြီးတော့ group ထည့်မယ်ဆိုလို့ရတယ်ညီမကတော့ဒီပုံလေးတွေကိုနည်းနည်းပေးသေးလိုက်ပါမယ်ပုံလေးတွေကိုခုလိုမျိုးသေးပေးလို့ရပါတယ်သေးပြီးတော့ဆိုလို့ရှိရင်တော့ဒီပုံလေးတွေကိုညီမက group ချလိုက်မယ် group ပေါ်အတွက်မလို့ရှင်မှုဆိုလို့ရှိရင် keyboard ဘက select ပြီးတော့ keyboard ဘက delete နဲ့ဖြတ်ပလိုက်လို့ရပါတယ်ဒီပုံလေးတွေကိုညီမကတော့အကုန်လုံးကို select ပေးမယ် select ပြီးတော့ပြီဆိုလို့ရှိရင်တော့ object menu ထဲမှာရှိနေတဲ့ group နဲ့ group ပလိုက်ပါမယ် keyboard ဘကဆိုလို့ရှိရင်တော့ control G ကိုနှိပ်လိုက်လဲရတယ်ဒီ group ကိုတစ်ချက်နှိပ်ပေးပါဒါဆိုရင်ဒီပုံလေးတွေကိုဘယ်နေရာကိုပေးချစ်ချစ်အခုလိုမျိုးတပုံနဲ့ပါလာမှာဖြစ်ပါတယ်ဒီပုံလေးအကုန်လုံးကိုအကြည့်သေးလောက်ရှင်နေဆိုလို့ရှိရင်တော့ keyboard ဘကရှစ်ပြ order နှိပ်ပြီးတော့အခုလိုမျိုးအကြည့်သေးလောက်ပေးလို့ရပါတယ်ဒါဆိုရင်တော့ဒီ Faka 2နဲ့ Bloat 2အကြောင်းကိုရှင်းပြတော့တာကိုအကုန်လုံးနားလည်ကြလိမ့်မယ်လို့မျှော်လင့်ပါတယ်ညီမရဲ့ဒီဗီဒီယိုသင်ခန်းစာလေးကိုကြည့်နေတဲ့ဆိုလို့ရှိရင်တော့ like and share လေးများလုပ်ပေးခဲ့ဖို့လည်းတောင်းဆိုချင်ပါတယ်အဆုံးထိကြည့်ပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်